ခွင့်အလမ်းချောင်းတွေမှာတဆင့်ခေါ်ယူနေသောလာစာ4သိန်း5သိန်းအလောက်ကများသင်္ကန်းတိုင်ဗဟန်းဆိုင်ခွဲတွင်တာဝန်ထမ်းဆောင်ရန်အယောင်အထွေထွေကြားမှ9ဦးအတွေ့အကြုံမလိုပါအခြေခံလာစာ4သိန်းခွဲမနက်8နာရီမှညနေ6နာရီအထိမြို့နယ်ကျော်ကားက2000ခွဲကျပ်သင်္ကန်းတိုင်ဗဟိုလန်းစမ်းချောင်းကြောင်မြောင်းတာမွေဆိုင်ခွဲတွင်တာဝန်ထမ်းဆောင်ရန်အယောင်စရင်ကိုင်းမှ3ဦးအခြေခံလာစာ4သိန်း2000 အစံခံတလမနက်8နာရီမှညနေ6နာရီခွဲအထိတလပတ်ရက်4ရက်မြို့နယ်ကျော်ကားက2000ခွဲကျပ်ရမှန်ကြီး ODJ ဖုန်း399941546614 Viber တွင်လည်း CV တင်နိုင်ပါသည်ရွှေချင်းသိလက်ဖက်ချောင်းရောင်းမောင်း4သိန်းခွဲအပေါင်း bonus အပေါင်း commission light track hijack စသည့်ကားများမောင်းနေနိုင်ရမည်ရင်ကျေးပြူငါစွာဆက်ဆံရမည်ဖြန့်ချီရေးနှင့် FMCG distribution ပိုင်းအယောင်ကားမောင်းဘူးသူများဦးစားပေးမည်အယောင်ကားမောင်းနေရန်ဖြစ်သည်အသက်20မှ40အတွင်းလျှောက်ထားနိုင်သည်နေဝေးမှနေသူများနေစရာအဆောင်နှင့်ထမင်းရပါမည်လာစာ4သိန်းခွဲအပြင်ကော်မရှင်နှင့် bonus ထပ်ရနိုင်ပါသည်နေဝေးနေသူများဝန်ထမ်းအဆောင်ရှိပါမည်လောက်သက်မရှိသူများလည်းလျှောက်ထားနိုင်ပါသည်ဆက်သွယ်ရန်39 421 164 623 39 254 142 331လိပ်စာ164လမ်းအမှတ်82တောင်မွေမြို့နယ်မြန်မာအေရှာအော်ပတီကယ် office တက်မ6ဦးကွန်ပျူတာအခြေခံအသုံးပြုနိုင်ရမည်အသက်18မှ28ကြားပညာရေးချင်း8တန်းနှင့်အထက်အရက်9ပေနှင့်အထက်အဆောင်နေထိုင်နိုင်သူသာခေါ်ပါမည်အခြေခံလစာအပေါင်းရမှန်ကြီးအပေါင်း ODJ 4သိန်းမှ4သိန်းခွဲကြားနေစားစီစဉ်ပေးပါသည်ယခုရက်အတွင်းအမြန်လိုအပ်နေပါသဖြင့်အမြန်ခေါ်ယူနေပါသည်အင်တာဗျူးချိန်မနက်8နာရီတစ်ချိန်နေ့လယ်10နာရီတစ်ချိန်အလောက်လျှောက်ထားလိုသူများသည်အိမ်တော်စုစီယာမိတ်တူမှတ်ပုံတင်မူရင်းမိတ်တူနှင့်အတူလျှောက်ထားနိုင်ပါသည်နေရလိပ်စာရန်ကုန်တိုင်းမင်္ဂလာတုံစက်မှုဆောင်အောင်မင်္ဂလာအဝေးပြေးအနီး3လမ်းဆောင်အကျော်အလဲပေါင်းမှတ်တိုင်းမှတ်ချက်ရုံးချိန်အတွင်သာဖုန်းဆက်ပေးပါရန်39962136 8986တို့ဆက်သွယ်မေးမြန်းစုံစမ်းနိုင်ပါသည်အိမ်စီကားဒရိုင်ဘာရှင်မောင်းတအူအမြန်အလိုရှိသည်တောင်းကလာရင်တာဝန်ထမ်းဆောင်ရန်ရှင်မောင်းကြားတအူအမြန်အလိုရှိသည်ရန်ကုန်လမ်းကျွမ်းကျင်ရမည်အော်တိုမန်နျူရယ်မောင်းနေနိုင်ရမည်အသက်25မှ35ဝန်းကျင်တက်တန်းရှိရင်မောင်းလိုင်စင်ရှိရမည်ရန်ကုန်မြို့တွင်ကျွမ်းကျင်စွာမောင်းနေနိုင်သူဖြစ်ရမည်အလုပ်ချိန်အတွင်းအရက်ဘီယာဆက်လက်တောက်ခြင်းကိုစားခြင်းမပြုရအကျင့်စာရိတ္တကောင်းမွန်ပြီးတက်ကြွစွာအလုပ်လုပ်ကိုင်နိုင်သူဖြစ်ရမည်အပြုအမူအပြောအဆိုယဉ်ကျေးသူဖြစ်ရမည်အလုပ်ချက်ချင်းဆင်းနိုင်သူဖြစ်ရမည်တောင်းကလာမျိုးနဲ့အနီးတစ်ဝိုက်နေထိုင်သူဦးစားပေးမည်တပတ်တရက်ပိတ်သည်အလုပ်ချိန်ညှိနှိုင်းတပတ်48နာရီတလ192နာရီထပ်ပိုပါကလကုန်လင်းလစာနှင့်အတူအချိန်ပိုကြီးတနာရီ2000ကျပ်ပေးမည်တချို့ရက်များတွင်ည9နာရီအထိအလုပ်ဆင်းနိုင်သူဖြစ်ရမည်လစာ9သိန်းကျပ်စိတ်ပါဝင်စားပြီးရှောက်ထားလိုပါကကိုရေးအချင်းမှတ်ပုံတွင်မိတ်တူတကောင်စီမိတ်တူရှင်မောင်းလိုင်စင်မိတ်တူများကို Viber number 399453 3339333တို့ပေးပို့၍ရှောက်ထားနိုင်ပါသည်အင်တာဗျူးအတွက်ရွေးချယ်ခံရသူများကိုသာပြန်လည်ဆက်သွယ်အကြောင်းကြားပေးပါမည်ကိုမင်းတိုင်းရဲ့စေဝါကုမ္ပဏီနှင့်လက်တွဲလုပ်ကိုင်ရန်ရုံးထိုင် customer service မှ2ဦးအမြန်လိုအပ်ပါသည်အခြေခံလစာ9သိန်းအပေါင်းလစဉ် bonus 2သိန်းလိုအပ်သည့်အရေးအချင်းကွန်ပျူတာတိုင်ပင်ကျွမ်းကျင်ရပါမည်အယောင်ပိုင်းအတွေ့အကြုံရှိရပါမည် job description ဈေးလာဝယ်သောဝယ်သူများကို page ကနေစာပြန်ပြီးဈေးစပစ်ပေးရမှာဖြစ်ပါတယ်ဖုန်းနံပါတ်3998885544 Viber ကနေ CV ဖောင်များပေးပို့ပြီးရှောက်ထားနိုင်ပါတယ်။ဖောင်တင်ပြီးတာနဲ့2ရက်အတွင်းအင်တာဗျူးရှိပါမယ်။ရုံးလိပ်စာအမှတ်263တန်တာရှင်လန်းတန်တာမှတ်တိုင်းအနီးမြောက်ကလာပါမျိုးနဲ့နောက်ထပ်လည်းဘလို့အလောက်ကိုင်းခွင်လန်းကောင်းတွေကိုတင်ဆက်ပေးအောင်မလဲဆိုတာဒီဗီဒီယိုလေးရဲ့ comment box ထဲမှာ comment လေးရေးပေးခဲ့ကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။